အထမအချိန်မြောက်ဇင်ဘာမေဒေတာရင်းဖြုတ်ကုန်ပြပွဲနဲ့ပြိုင်ပွဲမှာဖြောဖြီးဖို့အတွက်အနုပညာရှင်တချို့ဟာဒီဇင်ဘာ19ရက်နေ့ကစလို့ ခဏကြတော့မော်လမြိုင်ပြိတ္တကြီးနဲ့တွေ့ရမှာဆိုတော့ဒါကိုယ့်ရဲ့ဟိုဘယ်လိုပြောမလဲတော့ဟိုမော်လမြိုင်ကပြိတ္တကြီးနဲ့အများကြီးလာကြမှာလीလာကြမှာဆိုတော့ရင်းတော့ခုံနေတာပေါ့ကိုတချင်းကိုဆိုပြမယ်ပွဲကြီးဆိုတော့ရင်းတော့လဲကျွန်တော်ပွဲရှိုးပွဲတွေအများကြီးဆိုခဲ့လीဒါပေမဲ့မော်လမြိုင်မှာတော့ဒါရှိုးပွဲအကြီးကြီးနေတယ်တော့ဒါပထမဆုံးဆိုဘူးတာဟုတ်အဲ့ဒီဖြောပြပွဲမှာတော့ New Professional Banga, Ushue Tugale, Migo Yangon, Chopi Domelo Subari. Free Chu Lepite, Ganala, Malepite, Dreja. Anya, you know, oh, Yenidia, the car divude, Lampoin Wedo, Ganala Lampoin Wedo, divude. Dilo Alenia, Gone, Bima, Miebe. ဒီဘက်မှာစတိတ်ဆိုလမ်းဆုံးဒီဘက်စတိတ်မှာဆိုတော့ဒီကလည်းတပြည့်ရှိရုံနဲ့ပြေးသက်ကလည်းလာကြပါပဲအရန်စီကားမယ်လို့မျှော်လင့်တာပေါ့ကျွန်တော်နယူပရော်ဖက်ရှင်နယ်အနေနဲ့ကလည်းမော်လမြိုင်ကပြေးသက်ပေါ့နည်းနည်းရက်ကပြေးသက်ပေါ့ကျွန်တော်လည်းဟိုမော်လမြိုင်မှာရောက်နေကြမယ်နည်းနည်းရက်ကပြေးသက်တွေလည်းလာပြီးအားပေးကြပါကြီးကြပါလို့ဆိုရယ်လည်းအများကြီးပါတယ်ဟိုကအာဇာနီပါတယ်ဇော်ပိုင်းပါ
Thank you.